၅စိတ်မြောက်ကျင်းပတဲ့မွန်လူငယ်နေ့အခမ်းအနားကိုမွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ထောမွန်မွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌဒေါက်တာအောင်နိုင်ဦးနဲ့မွန်တန်ဃာတော်တွေတက်ရောက်ခဲ့ပါတယ်။အခမ်းအနားမှာလူငယ်တွေကမွန်အလံကိုလွှင့်တင်ခဲ့ပါတယ်။မွန်လူငယ်တွေအချင်းချင်းချိတ်ဆက်မှုရှိရှိနဲ့မွန်လူမျိုးတွေအကျိုးကိုပူးပေါင်းဆောင်ရွက်နိုင်အောင်ကျင်းပတာလို့ပွဲဖြစ်မြောက်ရေးကော်မတီကမိနွန်ဒါရိုင်းကပြောပါတယ်။မွန်ပြည်နယ်မှာရှိတဲ့ပြည်နယ်အသီးသီးမှာပေါ့နော်။အဲ့ဒါကိုမွန်လူငယ်တွေစူးစီးဖို့အတွက်ညီကောင်မောင်နှမဆက်ရှိပြီးတော့ကိုယ်ဘယ်လဲစီလောင်ညီမူညွန့်ဖို့ရှိစရာအတွက်ရယ်ပြီးတော့ဒီမူရစေဝါနဲ့ပတ်သက်တဲ့ကိစ္စတွေကိုပပျောက်စေဖို့အတွက်ရယ်ပြီးတော့မွန်ဒီမှာရှိတဲ့ပါတီအသီးသီးတွေကိုတပါတီဖြစ်စေဖို့အတွက်ရယ်အဲ့ဒါကိုအကြမ်းပြင်းတော့နည်းနည်းမပါတည်တာမျိုးတိုင်းရင်းသားဒေသတွေမှာအစိုးရတပ်မတော်ကထိုးစစ်ဆင်နေတာတွေအောင်မြင်ဖို့အတွက်ရည်ရွယ်ပြီးဒီလအတွင်းတပ်မတော်ကိုထောက်ခံဆန္ဒပြပွဲတွေကျင်းပရမှာမွန်တိုင်းရင်းသားဝစ်စုံတွေဝစ်ဆင်ခဲ့တာတွေနဲ့အဲ့ဒီထောက်ခံဆန္ဒပြပွဲတွေကိုကန့်ကွက်ကြောင်းမွန်လူငယ်နေ့အခမ်းအနားမှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်တပ်မတော်ရဲ့ထိုးစစ်ဆင်မှုတွေကိုထောက်ခံဆန္ဒပြတာတွေဟာငြိမ်းချမ်းရေးကိုထိခိုက်စေတယ်လို့အခမ်းအနားကျင်းပရေးကော်မတီဝင်ညံတိုက်ရာမန်ကပြောပါတယ်ကြည့်ညံချမ်းရေးကိုလိုလားလို့ချင်းဟာထိုးစစ်ကိုရပ်ပါအဲ့ဒါအဓိကချက်ပဲနောက်ပြီးတော့ဒီလောက်မမစစ်မြေပြင်မှာကြံ့ကြောက်ပြီးတော့မှဒီမမနော်ဒီလူမဆန်တဲ့အလုပ်ရက်တွေကလည်းအများကြီးပဲလူမှုရေးချုပ်ဖောက်မှုတွေကလည်းအများကြီးပဲအဲ့လောက်နေကြားကပဲဒီဘက်မှာဒါထုတ်စစ်စင်တာကစစ်တပ်ဘက်ကဒီလိုကျွန်တော်တို့တိုင်းရင်းသားနေမြေမှာတွားပြီးတော့ထုတ်စစ်စင်တာကဒါမှန်တယ်ထောက်ခံတယ်ဆိုတော့စန္ဒပြတဲ့လူတွေကလည်းကျွန်တော်တို့တော်တော်လေးကက်ကွက်တယ်ဒါရေရှည်နေနဲ့ကျွန်တော်တို့ဘလို့ပြမှာဒီလိုဆက်လုပ်လို့ရှိရင်တော့ညံ့ချင်းရဲ့နေနဲ့ဘလို့ကတိဆောက်လို့မနိုင်အခမ်းအနားကနေထုတ်ပြန်တဲ့ကြေညာချက်ထဲမှာမွန်နိုင်ငံရေးပါတီတွေတပါတီတဲ့အဖြစ်ပေါင်းစည်းရေးအတွက်လည်းတောင်းဆိုထားပါတယ်။ဒါပြင်မူရုံမြို့နယ်မှာဗိုလ်ချုပ်အောင်ဆန်းကြေးရုပ်တိစောက်မဲ့ကိစ္စတွေကိုကန့်ကွက်ကြောင်းတောင်းဆိုထားတာနဲ့ပတ်သက်ပြီးအခမ်းအနားကျင်းပရေးကော်မတီဝင်မင်းစာနီဦးကအခုလိုပြောပါတယ်။ကျွန်တော်တို့ထုတ်ပြန်ကြေညာချက်ထဲမှာအဲမူတုံကန်တရာပန်းချံမှာဗိုလ်ချုပ်အောင်ဆန်းရုပ်ထုထားရှိတဲ့ကိစ္စပေါ့။အဲ့ဒီကိစ္စကဒီဒေသခံမွန်လူမျိုးတို့ရဲ့စန္ဒတဘောစန္ဒမပါပဲနဲ့သူတို့ကပူချောင်းဆာရုပ်ထုကိုထားရှိဖို့သူတို့ကပြင်ဆင်နေတယ်အဲ့ဒီကိစ္စလည်းမွန်လူငယ်တွေမှုတုံမြို့နယ်ကမွန်လူငယ်အဖွဲ့တွေသူတို့ကပြင်းပြင်းထန်ထန်ကကွက်တယ်အခမ်းအနားကိုတအန်းပလောင်လူငယ်တွေလည်းတက်ရောက်ခဲ့ပြီးရိုးရာအကတွေနဲ့ဖျော်ဖြေခဲ့ပါတယ်မူလငယ်နေ့ကိုပထမအကြိမ်တုန်းကကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ဒုတိယအကြိမ်ကိုရေးမြို့နယ်မော်ကနင်ကျေးရွာတတိယအကြိမ်ကိုမူရုံမြို့နယ်နှီးဘရော့ကျေးရွာနဲ့စတုထအကြိမ်ကိုကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ကော်ဘိန်းကျေးရွာတွေမှာကျင်းပခဲ့တာဖြစ်ပါတယ်ရှင်